ရောခံခြင်းအခမ်းအနားပြည့်စုံသည့်နောက်ကျွန်တော်တို့သည်ဥယျင်ကိုမျက်နှာမူလျက်ရှိသောအဆောင်သို့ပြန်သွားကြရာယူပနန္ဒီမှာ၎င်း၏အဆောင်သို့ဝင်သွားလေ၏ကျွန်တော်တို့အထင်မှာယူပနန္ဒီသည်မကြမီကျွန်တော်တို့ရှိရာသို့လိုက်လာလိမ့်မည်ဟုမျှော်လင့်ထားတော်လေနှစ်နာရီခန့်ကြော်လွန်ပါလျက်နှင့်မပေါ်လာခဲ့ချေနောက်ဆုံး၌မောင်စောနိုင်သည်စိတ်မရှိနိုင်တော့ပြီဖြစ်၍လာဦးလေသူမလာရင်ကျွန်တော်တို့လိုက်သွားမယ်သူတို့ပြော၍ထားသွားလေသည်ကျွန်တော်မှမူယူပနန္ဒီမခေါ်ဘဲနဲ့သွားရခြင်းကိုယွန်းကြောက်တော်လေမောင်စောနိုင်အားကိုနဲ့လိုက်ရလေသည်ကျွန်တော်တို့သည်ဆောင်းကူလန်းကြနဲ့အဆောင်ဆောင်အခန်းခန်းတို့ကိုကြော်လွန်ပြီးနောက်တကားတစ်ခုကိုတွေ့၍တွန်းဖွင့်ဝင်သွားကြလေသည်၎င်းအဆောင်သည်တံမိတိုင်များနဲ့ထိမ့်ထိမ့်လင်းလျက်ရှိတော်လေမိငိမ့်ထားသောကြောင့်လေလောအခမ်းမသွားသောကြောင့်လေလောမသိမောင်လေးရဲ့ရှိသည်တို့ဖြစ်၍နောက်သို့ဆုတ်ခါပြန်ထွက်ရန်ကြိုးစားတော်လေတကားကိုရှာမတွေ့တော့ချေကျွန်တော်တို့ကမျက်စိလည်၍လမ်းပြောက်ခဲ့လေပြီကျွန်တော်တို့သည်မောင်ကြီးထဲတွင်ရော်ရမ်းမှန်းဆကတယောက်လက်ကိုတယောက်ကိုင်လျက်ရှောင်နေကြစေထိုအခမ်းတဲ့၌ကျွန်တော်တို့မှတပါအခြားတဝါရှိသည်ဟုမှတ်ထင်မိသည်ရှိုးရှိုးရှက်ရှက်ညီတို့လိုခြေတံများကြားရတယ်လို့လို့ကျွန်ုပ်တို့ကိုနှင့်အဝတ်များတိုးဝေ့မိတယ်လို့လို့တရှုရှုမြည်သောတက်ရှုတံများကြားရတယ်လို့လို့ရီဒီယာတာနဲ့မရေမယာဘာတာတာရှိနေရကရင်ထဲကတလက်လက်စိတ်ထဲကတဖြက်ဖြက်ကြောထဲကစိတ်ငနေဤငနေဖြစ်လာ၍ကြက်သေးတွေတဖြန်းဖြက်နဲ့ခေါင်းတပန်းကြီးလာရလေသည်ရှီလျှော့ရှီလျှော့မြည်သောတီးရိုးတံများအဝတ်ကိုခြေနှင့်ခတ်သဖြင့်တဖက်ဖက်မြည်သောအတံများသည်လည်းကျွန်ုပ်တို့ပတ်ဝန်းကျင်၌ရှက်၍နေလေတော့၏ကျွန်တော်တို့သည်ကလူသားမဟုတ်သည့်အခြားဘုံသားများမိတင်းနေထိုင်ရာအရက်သို့ကျူးကျော်ချီနေဝင်ရောက်ခဲ့ကြလေပြီနောက်ဆုံး၌ဝေးလံသောအရက်မှမီးရောင်တစ်ခုကိုမြင်သည့်နှင့်ကျွန်တော်တို့သည်တယောက်ကိုတယောက်ကိုင်ကာရှောက်သွားကြရာမနီမူဝေးသို့ရောက်လီလင်ပင်ပလင်ပေါ်တွင်ထိုင်လျက်ရှိသောယူပနန္ဒီကိုမြင်ကြရလေပြီယူပနန္ဒီမှာစိဆက်ကြောင်းလန်းသည့်အခမ်းအနား၌ဝစ်စင်သည့်အဝတ်အစားတိုင်းရာစလန်ဒန်ကိုကိုင်းလျက်ရှိသည်ထူးခြားသောအချင်းအရာတစ်ခုမှာယူပနန္ဒီ၏နှစ်ဖူးပြင်သည်ပထမတန်းစိန်တုံးကြီးဖြင့်စီချဲထားသည့်နှစ်ဖူးစီးဖြင့်စင်ရင်ထားသည့်မှန်တော်လဲ၎င်းစိန်တုံးကြီး၏အယောင်မှတစ်ပါးဝဲဝဲလက်လက်ရှိသောအယောင်တစ်မျိုးဖြင့်တောက်ပကွန်မြူလျက်ရှိသည်ပမာဆောင်ရသောလက်နှိတ်တံမီထိတ်ဝ၌ပါလွာသောအဝက်များအထက်ထက်ဖုံးအုပ်ထားသောအခါတွင်အဝက်များကိုဖောက်ထွင်း၍ထွက်လာသောအလင်းရောင်မျိုးနှင့်တထံတူလှပေသည်ထိုအချင်းအရာကိုမြင်ရသောအခါမောင်စောနိုင်သည်ကျွန်ုပ်၏လက်ကိုဖြစ်ညက်စုပ်ကင်လျက်ဘယ်နဲ့လဲဦးလေးပေါင်းလို့ဖြစ်တဲ့တံတားမျိုးမှဟုတ်ပါလိမ့်စားဦးလေးရဲ့ဟုတီတူပြောလေသည်ကျွန်တော်တို့သည်အလွန်နီးကပ်အောင်မချင်းကပ်ဖဲနယံတွင်ခိုကပ်လျက်ကြည်နေကြစဉ်ယူပနန္ဒီသည်မကြာခဏဥညွတ်လျက်ရှိသည်ကိုမြင်ရသဖြင့်ပလင်းရှိသူလှမ်းကြည့်လိုက်၏ဝိုဒိုဝါတာမရေမယားရှိသောအလင်းရောင်တွင်ကျွန်ုပ်တို့ယခင်ကတစ်ချိန်တစ်ခါမျှမမြင်ရဘူးသောပုံသဏ္ဍာန်များသည်ပလင်းရှိသူတစ်ခုထွက်တစ်ခုဝင်ပြုလုပ်လျက်ရှိရာတစ်ခုဝင်လာသည့်အခါတိုင်းယူပနန္ဒီကဦးကောင်းညိတ်ကအတိမတ်ပြူဝါလေသည်ပုံသဏ္ဍာန်များမှာအချို့ကအတောင်နှင့်၎င်းအချို့ကအမောက်နှင့်၎င်းအချို့ကအချွန်တက်တွေနဲ့၎င်းအချို့ကရှည်ရှည်ရာရာအချို့ကဝိုင်းတိုင်တိုင်အချို့ကခြေနှချောင်းအချို့ကခြေလေးချောင်းအချို့ကခြေမပါတစ်ခုနဲ့တစ်ခုအသွင်ကွဲအစင်ကွဲအမျိုးမျိုးဖုံဖုံကွဲလွဲလျက်ရှိသည်ပလင်ရှိသူရောက်လာသောပုံသဏ္ဍာန်များသည်မြည်သည့်အမျိုးအစားဖြစ်စေကမူဥညွတ်ကအယုတ်တိပြွားသည်ကိုတွေ့မြင်ကြရကယူပနန္ဒီသည်မိမိ၏ရုပ်ဆင်းသဏ္ဍာန်ပြောင်းလဲကာစဖြစ်သောထိုအချိန်ကာတွင်အကျဉ်တော်ဝါတို့၏ကရော့ပူဇော်ခြင်းကိုခံရသည်ဟုကျွန်ုပ်တို့မှတ်ထင်မိကြသည်မှတ်ထင်သည့်အတိုင်းဟုတ်မှန်ကြောင်းကိုလည်းနောက်ခါ၌ကျွန်ုပ်တို့သိကြရသည်ကျွန်ုပ်တို့သည်ဆက်လက်ကြည့်ရှုခြင်းကမဝန့်ကြရကနေရန်တလျှောက်နောက်ဆုတ်ထွက်လာကြ၍တကားသို့ရောက်သည်နှင့်တပြိုင်နက်တွန်းဖွင့်ပြီးလျင်ယခင်ကအခန်းသို့ခတ်တုတ်တုတ်ပြန်၍ထိုင်ကြလေသည်နောက်တခဏ၌ဥရီပေါ်ရောက်လာ၍ကျွန်တော်တို့သည်တုံလှုပ်ထိတ်လန့်သောမျက်နှာကိုမသိဟန်ပြုလျက်ယူပနန္ဒီကခေါ်ကြောင်းနှင့်ပြောလေသည်
ကျွန်တော်တို့သည်ဥရီပေါ်နှင့်လိုက်သွား၍ယူပနတ်ဒီအဆောင်တွင်တလွန်တစ်ခုပေါ်၌မောဟိုက်ဟန်နှင့်ထိုင်နေသောယူပနတ်ဒီကိုတွေ့ရသည်ကျွန်တော်သည်အနည်းသို့ရောက်သောအခါတွင်နှစ်ယောက်ထဲစကားပြောဆိုကြလိမ့်မည်အထင်နှင့်ပြန်ထွက်မည်ပြုသည့်တွင်ယူပနတ်ဒီကဘယ်လိုလဲမောင်ဖို့တော့ပလင်ဆောင်သွားခြင်းသည်လို့လားဟုခပ်ပြုံးပြုံးမျက်နှာထနှင့်မေးလိုက်သဖြင့်ကတော့ခံခြင်းအခမ်းအနားကိုကျွန်တော်တို့မြင်ရကြောင်းယူပနတ်ဒီတည်သွားသည်ဟုရိပ်မိသည်ကျွန်တော်သည်ဘာမျှပြန်မပြောဘဲပြန်၍ထိုင်လေသည်ယူပနတ်ဒီကဘယ်နဲ့လဲတတ်တိကောင်းတဲ့လူတွေဆိုပြီးဘာကြောင့်ဒုတိတုံနေရတယ်လဲကျွန်တော်ကကျွန်တော်တို့လာကြည့်တာကိုတခင်မမြင်လိုက်တယ်ကိုမြင်လိုက်ရုံနဲ့ဘာကမလဲကျွန်တော်ရဲ့တခုနဲ့ကာကွယ်မထားလေတင်းတို့အခုလောက်ရှိအယူတော်ပြားကြနေပြီနောက်ကိုအရင်မစွန့်ကြနဲ့တော့ကျွန်ုပ်သတိလွတ်သွားရင်မောင်တို့လူစုဒုက္ခရောက်ကြရလိမ့်မယ်မောင်စောနိုင်ကပလင်းရှိလာပြီးတော့အယူသည်ပြူကြတာတွေကဘာတော်မျိုးကြီးလဲတခင်မရူဘနတ်ဒီကမနုဿလူပုံနဲ့တဆက်ထဲနေပြီးလူသားများမမြင်မတွေ့နိုင်တဲ့တော်မျိုးတွေအပုံကြီးပဲရှိတယ်မောင်တချို့ကမောင်စောနိုင်ကအတက်တွေနဲ့ဟာဘာကောင်းနေလဲတခင်မဂလုံးနဲ့မောင်ရဲ့ရှည်ရှည်ကြီးကနဂါးမှတ်တယ်ဟုတ်ပါတယ်မျိုးလုံးပြပြနဲ့ဟာကြီးရောဂုံပန်နဲ့မောင်ခြေထောက်တွေအများကြီးနဲ့ဖင်ဝိုင်းကြီးနဲ့ဟာမနုဿတီဟာတဲ့မောင်အစွဲကြီးနဲ့ဟာရောရက်ခတဲ့မောင်မုတ်စိတ်တွေနဲ့ဟာကရောတူနေရတဲ့လူနဲ့တူတဲ့ဟာကရောအဲ့ဒါဇော်ကြီးကပဲလူနဲ့တူဆိုလူပဲမောင်ရဲ့နေပေါင်းတခင်မဒီအရာတွေကိုတောင်းတခင်မစိုးရတယ်လားကျွန်ုပ်ပြောမယ်မှတ်ထားမောင်စောနိုင်လောကမှာအရေးကြီးဆုံးအချက်နှစ်ချက်ရှိတယ်မောင်စောနိုင်ကတစ်ချက်ကငွေလားရူဘနန်ဒီကလူဘော့တွေထဲမှာတော့ငွေအရေးကြီးတာပေါ့တကယ်ပုံကိုယ်တွေထဲမှာတော့ငွေဟာလကားပဲအရေးကြီးတာနှစ်ချက်ဘာလဲဆိုတော့အရဟတဉာဏ်ရဲ့အဘိညာဉ်ရဲ့အရဟတဉာဏ်ရရဲ့မောင်တို့ကျွန်တို့ခံနေရတဲ့ဝိစင်းရတွေမှာလွတ်မယ်။အဘိညာဉ်ရရင်လောကကြီးအတွင်းမှာအကြီးအကျယ်ဆုံးတကူအကြီးဆုံးဖြစ်နိုင်တယ်။ရွှေဖြစ်ငွေဖြစ်လန်းတို့အာယုဝနလန်းတို့တန်လန်းခဲလန်းပြဓာလန်းတို့အင်းအိုင်မန္တရာတို့ဆိုတာတွေဟာအဘိညာဉ်ရဲ့တပည့်တွေပဲ။အဘိညာဉ်လန်းပေါက်သွားရင်ဝိဇ္ဇာတို့ငကားကလုံးတို့ဂုံမရက်ခတ်တို့ဆိုတာတွေကိုအားလုံးအကုန်ခေါ်ပြီးခိုင်းနိုင်စေနိုင်တယ်မောင်ရဲ့။ကျွန်ုပ်ကတခုမေးပြစီတခင်မအဘိညာဉ်လန်းပောက်တဲ့ပုဂ္ဂိုလ်ဟာအဖို့အမဆိုတဲ့လိန်နဲ့ပတ်သက်တဲ့စိတ်မျိုးရှိသေးလားထို့သို့မေးလိုက်တော့အခါရူဘနန္ဒီသည်စဉ်စားတွေ့ဝင်နေဟန်ရှိသောမောင်စောနိုင်အားဖြတ်ခနဲလှမ်းကြည့်၍ကျွန်ုပ်အားမျက်စိမိတ်ပြလိုက်လေသည်မောင်စောနိုင်မှမူထိုချင်းရာကိုမမြင်ဘဲရှိရာရူဘနန္ဒီသည်အမြင်မပြတ်အောင်အခြားစကားကိုဆက်လက်ပြောလိုက်သည်တို့ရတွင်မောင်စောနိုင်သည်နားဆိုင်ဟန်လက္ခဏာမရှိဘဲ၎င်း၏စိတ်ကူအတိုင်းရုတ်တရက်ဖြတ်၍မေးလိုက်သည်မှာကျွန်တော်တို့ယနေ့ဆေးဆက်ကြောင်းလန်းပြီးတာတော့ဟုတ်ပါပြီလက်ထပ်ဘုရားဘယ်တော့လဲသခင်မရူဘနန္ဒီကတုံရင်သောအတန်နဲ့ကတိုက်ကြိုက်ဖြေးဆိုသည်မှာနေပေါင်းမောင်ရဲ့စောင့်မအောင်တအောင်ကလေးပဲစောင့်ရတော့မှာပဲ၄50လအလွန်ဆုံးတစ်နှစ်ပေါ့မောင်ရဲ့ဒီတော့တွင်မှာသမီးအစားဖြစ်နေနေကြတာပေါ့တယောက်မျက်နှာတယောက်ကြည့်ပြီးနေလဲအတူတူညာလဲအတူတူစားလဲအတူတူတောက်အတူဒါလို့ဆိုရင်ပြောဖို့ကောင်းလားပေါ့မောင်ရဲ့ဘာကြောင့်ရင်လိုချင်လာတာလဲမောင်စောနိုင်ကစိတ်ပြည့်ဟန်နဲ့စောင့်ခဲ့ရတာကြာပြီကောတခင်မတွေ့ကောင်းတွေ့ပြီးရဲ့နောက်မှာစောင့်မအောင်လို့ထပ်ပြောတာတစ်ဖက်သားဘယ်မှာစိတ်ရှိနိုင်မှာမလဲတခင်မရဲ့ကျွန်ုပ်မှာတခင်မလို့မဟုတ်ဘူးနော်အရွယ်လဲကြီးလာပြီကျွန်ုပ်စိတ်ထဲမှာသက်ဆိုးချေလာမယ်လို့မထင်လောက်ဘူးဒီတော့မြန်မြန်ကိစ္စပြအောင်စီမံပါတော့တခင်မရူဘနန်ဒီကစိုးရင်တုံလို့ဟန်နဲ့နမိတ်မကောင်းတဲ့စကားလုံးနဲ့မပြောပါနဲ့မောင်ရဲ့ဟုတ်တော့ဟုတ်တယ်လीမတော်တဆဖြစ်သွားမှဖြင့်ပြီးပြန်ပါလေရောမောင်စောနိုင်ကမတော်တဆမဖြစ်နိုင်အောင်တင့်လို့အသက်ရှင်အောင်လုပ်ပေးပါတော့လားဒါဖြင့်ရူဘနန်ဒီကကျွန်ုပ်လည်းဒီအတွက်စောင့်ဆိုင်နေခြင်းဖြစ်ပါတယ်ကဲဒါဖြင့်ဒီလိုလုပ်ကြစို့ရွေဥဒ္ဒတန်ရောက်လို့မိုးပွင့်တွေအေးပျော်တဲ့ရာသီကြတော့ကျွန်ုပ်တို့ဂလာဟက်ကပြည်ကိုသွားပြီးမိဘုံဆင်းကြအောင်ဆိုဆင်းပြီလို့တင်ရုပ်ပြောင်းသွားတဲ့အခါကျတော့လ
က်ထပ်ဖို့စီမံကြတာပေါ့မောင်ဖိုးတော်လည်းစိတ်မက်မော်လားကျွန်တော်မှာအသက်ရှည်ရခြင်းကိုအကောင်းဆုံးဟုတ်ပါလိမ့်လို့ဟုယုံမှားခြင်းဖြစ်မိတော်လဲချစ်လာစွာသောအီမိတ်ဆွေနှစ်ယောက်နဲ့မကွဲမကွာနေရမည့်အရေးကိုကြိုက်တလူလူဖြစ်နေသောကြောင့်လိုက်ပါရမည်ဟုဝန်ခံလိုက်သည်မောင်စောနိုင်ကຫນွေပေါ့ဘွားကရှက်လာလူသည်တယ်ຫນွေပေါ့လူသွားကြပြန်တော့တောင်ကြီးအထက်ထက်တောကြီးအတန်တန်မြေကြီးအသွဲသွဲဖြတ်ကျော်အောင်မှနေဆိုတော့နှစ်နှစ်ထက်မနည်းကြောင်းမှပေါ့တခင်မရဲ့ဒီအတွင်းလက်ထပ်ပြီးနောက်မှသွားကြတာပေါ့တို့ရတွင်ရူပနန္ဒီသည်မဖြစ်နိုင်ကြောင်းနှင့်ငြင်းဆန်သည်မောင်စောနိုင်ကချော့ကြည့်တစ်ခါချော့ကြည့်တစ်လက်စိတ်ကောက်ကြည့်တစ်ပုံနဲ့အတန်တန်တိုက်တွန်းတော်လဲမရချေနောက်ဆုံး၌ရူပနန္ဒီသည်ငြင်းဆန်ရင်းပင်ဂိယုဏတက်လာ၍သဘောတူမိမိဆိုသဖြင့်ကိုယ်စိတ်ကိုကိုယ်မယုံကြည်ဟန်နဲ့ဆက်လက်၍စင်ချေကံမနေတော့ပဲကျွန်တော်တို့နှစ်ယောက်ကိုမောင်းထုတ်လိုက်လေတော့သည်မောင်စောနိုင်ကလေးရှိသမျှနားပူလျက်ရှိရာရူပနန္ဒီသည်စင်ကြေအမျိုးမျိုးပေးပြီလေနောက်ဆုံး၌သူကိုယ်တိုင်သွားသည်ဖြစ်စေကျွန်ုပ်တို့ကိုမောင်းထုတ်လိုက်သည်ဖြစ်စေတနည်းနည်းဖြင့်အဆုံးသက်ရမည်ဖြစ်လေတော့၏ကျွန်ုပ်ကိုသူဘာကြောင့်ဒီလောက်ငင်းနေရတာလဲဦးလေစိုးရင်စရာအချက်ရှိနေတယ်တူရဲ့ဆက်ပြန်ခြင်းကျွန်တို့တို့ဒီဂလာဟက်ကပြည်သို့ထွက်ရန်ရက်တွင်နေကြတော့လေငင်းချမ်းစွာနေကြသည်မဟုတ်ချေအကြောင်းမူကားဗတ္တကုမာရီသည်မဆရသောအမဲကိုတဲ့နဲ့ပဲ့မည်ဟူသောသဘောမျိုးထားသည်ကတကြောင်းရူပနန္ဒီကိုမုန်းတီးသည်ကတကြောင်းစက်တိုက်ရန်ပြင်ဆင်လျက်ရှိသည်ဆိုသောသတင်းများကြားကြသောကြောင့်ပေသည်ရူပနန္ဒီသည်တောင်ချေတစ်ချောက်တွင်နေထိုင်သည့်မိမိဩဇာကံလူရိုင်းများကိုစုဆောင်း၍ဗတ္တကုမာရီ၏ရန်ကိုတွန်းလှန်ရန်ပြင်ဆင်လေသည်ဥရိပေါ်နှင့်ကျွန်ုပ်တို့အားစစ်ဘုတ်ကြီးများအဖြစ်နှင့်ခံထား၍ရူပနန္ဒီကိုယ်တိုင်ဦးစီးပြီးလိုက်ပါပြီလျှင်အဆုတ်တက်တို့ကိုအမိတ်ပေးရန်စီမံထားရာမောင်စောနိုင်အားမူကြေးကျွန်အစီပါများနှင့်တကွာဌာနတွင်ခြံထားရန်ဖြစ်သည်ယင်းသို့စီမံခြင်းမှာရူပနန္ဒီသည်မောင်စောနိုင်အားဘေးအန္တရာယ်တစုံတရာမထိပါစေခြင်းကဖယ်ရှားထားခြင်းဖြစ်သည်တို့ရတွင်မောင်စောနိုင်ကမနာယူကြီးနောက်ဆုံး၌ရူပနန္ဒီကဒါဖြင့်ကျွန်ုပ်လည်းမလိုက်လိမ့်ဘူးမောင်ပြင်းလို့ရှိရင်တော်ကစားထွက်နိုင်အောင်မိုးဆိုးတချို့ထားပစ်ခဲ့မယ်ကျွန်ုပ်လည်းနေရရင်မပြင်းဘူးမလားမောင်စောနိုင်ကတက်မသခင်မရေကျွန်တော်ကတော့ဒီမှာစီးစိမ်နဲ့နေရလို့ကျွန်တော်ဦးလေးကြီးဆိုတော့တေးချင်းတေးပစီစက်ထဲထဲလိုက်လို့ဘယ်ဖြစ်မလဲကျွန်တော်လက်မခံနိုင်ဘူးဦးလေးသွားသွားချင်းတိုက်တိုက်ချင်းတေးတေးချင်းဘယ်တော့မှမခွဲဘူးသခင်မရေလာမရှုပ်နဲ့တန်းနောက်ထပ်မကြားချင်ဘူးကျွန်တော်ဒီမောင်စောနိုင်အားပို၍ချစ်ရန်နေရာကွက်လက်ရှိသေးပါလေသူစကားကိုကြားသောအခါတွင်ကွက်လက်မကြံအောင်ချစ်မိပေတော့မည်စင်စစ်မှာမောင်စောနိုင်သည်ကျွန်ုပ်အားချစ်ခင်သည်မှန်တော်လဲစွန်စားတိုက်ခတ်ရခြင်းတည်းဟုသောအလိုမျိုးကိုငကိုအားဖြင့်နှစ်သက်သူတယောက်ဖြစ်ရကကျွန်ုပ်ပါသည်ဖြစ်စေမပါသည်ဖြစ်စေမြည်သည့်နည်းနဲ့မျှနေရမည်သူတယောက်မဟုတ်ချေနောက်ဆုံး၌သခင်မသည်မောင်စောနိုင်အားနေရရန်ဖြောင်းဖြမည်မပြုတော့ပဲအားလုံးနှင့်အတူတကွသွားကြရန်ပြဋ္ဌာန်းလိုက်သည်ဒီနေ့တနင်္ဂနွေကျွန်တော်တို့သည်အစီအစဉ်အတွက်ပြင်ဆင်လျက်ရှိကြစဉ်ဥရိပေါ်နှင့်ကျွန်ုပ်ထံဝင်လာ၍ဗတ္တကုမာရီထံမှစေတမန်တစ်ယောက်ဆေလွတ်လိုက်ကြောင်း၎င်းနှင့်အတူပါလာကြောင်းနှင့်ပြော၍စာကိုထုတ်ပေးလေသည်ထိုအခါရူပနန္ဒီကစာကိုဖတ်ရန်ခိုင်းသဖြင့်ဥရိပေါ်သည်အောက်ပါအဓိပ္ပာယ်အတိုင်းပါရှိသောစာတစ်စောင်ကိုဖတ်ပြလေသည်လွင်ပြင်သခင်မှဗတ္တကုမာရီကတောင်ပေါ်သခင်မှရူပနန္ဒီကိုရူပကလျာဏီထံကြားသိစေရပါသည်တင်းသည်အတိတ်ကိုသိတော်လဲအနာဂတ်ကိုမသိနိုင်ကျွန်တော်ဤဖိုးဖိုးနဲ့ကျွန်တို့ကကျေတာယာတို့ကိုသိခြင်းဖြင့်အနာဂတ်ကိုသိနိုင်သည်ကျွန်တို့သိကြသည်ကဗတ္တကုမာရီခေါ်ကျွန်တို့ကသိရလက်တက်ထို့အတွက်ကျွန်တို့ဝမ်းမနေဝမ်းပင်သာသည်သည်ရူပကလျာဏီခေါ်သင်ကားသင်ထိုးသောလှန်သည်သင်အားဆုလက်တက်ကန္တထပြည်ကြီးကသင်ကြောင့်သွေးချောင်းစီ၍ပျက်စီးခြင်းသို့ရောက်ကုန်လေ၏ဗတ္တကုမာရီလွင်ပြင်းသခင်မရူပနန္ဒီသည်အိမ်တွင်မပြတ်ဖဲနားထောင်နေပြီးနောက်ဥရိပေါ်အားစေတမန်ကိုပြောလိုက်သူ့စာကိုရပါတယ်လို့အဖေမှာတော့ကျွန်ုပ်ကိုယ်တိုင်ဂန္ဓတ္ထနယ်သို့လာပြီးသူနဲ့မျက်နှချင်းဆိုင်ဖြေကြမယ်လို့ပြောလိုက်သွားဥရိပေါ်သည်ဥခေါင်းညွတ်၍ပြန်ထွက်သွားသည်ကျွန်တော်တို့သည်ဆစ်ရှိဖို့အရေးကိုဆက်လက်ဆွေးနွေးကြ၍ဒုညအေယာဝင်၍ရူပနန္ဒီကကောင်းကောင်းပြောအောင်အေးကြနော်
မိုးလင်းလင်းချင်းဆက်ချီရလိမ့်မယ်ကျွန်တော်တို့သည်နောက်တစ်နေ့မိုးတောက်ချိန်မှစ၍ဆက်ချီကြရာမွန်တက်ချိန်တွင်လူရိုင်းများဖြင့်ဖွဲ့စည်းထားသောကျွန်တော်တို့၏ဆက်တက်ကြီးသည်တောင်ချီရင်သို့စရောက်ကြသည်ရှေ့ဆုံးမှလမ်းစခန်းကြီးရသည့်စကောက်ဆက်တက်ထို့နောက်မှမြင့်တက်လဝဲလက်ရနှင့်နောက်ပိုင်းတို့မှခြေချင်းတက်များဝိုင်းညက်ကခြေတက်ကြသည်ရူပနန္ဒီသည်ကောင်းမြူချုံဝက်နှင့်မြင်းမြူကြီးကိုစီးလျက်စက်တက်ဤအလယ်မှလိုက်ပါလာလျာမော်ဆွန်နိုင်တဲ့ကျွန်တော်သည်ရူပနန္ဒီကိုဝဲရရှန်လျက်မြင်းတစည်းစည်းနဲ့လိုက်ပါသွားကြသည်ကျွန်တော်တို့ဤပဝန်းကျင်၌ကအလွန်တက်တီကောင်း၍အတိုက်ခိုက်၌ကျွမ်းကျင်သည့်ကိုရံတော်ဆက်သားများချမ်းရမ်းလျက်လိုက်ပါလာကြသည်လန်ခီ၌ကျွန်ုပ်ကဖမ်းဆီးရမည်သောရန်သူဆက်သားတယောက်ကိုစစ်ဆေးမေးမြန်းသည့်အခါဗတ္တကူမာရီသည်ယခင်ကကျွန်ုပ်နှင့်မောင်စောနိုင်တို့တညအိတ်ခဲ့ဘူးသောချောင်း၏အခြားဘက်ကမှခုခံလိမ့်မည်ဟုသိရသည်ကျွန်တော်တို့မှချောင်းကိုဖျက်ကူးစဉ်အတွင်းတစ်ဖက်ကမှရန်သူကတိုက်ခိုက်မည်ဆိုသောဧကံအခက်ခဲတွေ့ပွေရာရှိသောကြောင့်ဗရကုမာရီအကြံမှာစမှုရေးရ၌ကျွမ်းကျင်ဟန်ရှိကြောင်းထင်ရှားသည်နေဝင်ကျင်ခတ်တွင်ကျွန်တော်တို့သည်အယိုးများစုပုံလေးရှိသောလွင်ပြင်စက္ကန့်သို့စိုက်ရောက်ကြ၍ဒုညတွင်စက္ကန့်ချရန်ပြင်ဆင်ကြသည်ကျွန်တော်တို့၏စက်တက်တက်လုံး၌မိုးကတဲတစ်ခုတည်းသာရှိရာ၎င်းကိုရူဘနန္ဒီအဖို့စိုက်ထူပြင်ဆင်ရသည်ရူဘနန္ဒီသည်မောင်စောနိုင်ကိုစိတ်မချနိုင်သည့်အတွက်ကြောင့်မိုးကတဲတဲတွင်မောင်စောနိုင်ကိုအိတ်စီပြီမိမိကအပြင်းမအိတ်မီဟုပြောလျာမောင်စောနိုင်ကမဖြစ်နိုင်ကြောင်းနှင့်အတင်းညင်းဆန်သောအခါမှလက်လျှော့ရလေတော့သည်နောက်ဆုံး၌ရူဘနန္ဒီသည်မိုးကတဲတွင်အိတ်ဆက်ကကျွန်ုပ်နှင့်မောင်စောနိုင်တို့မူကားမိုးကတဲနှင့်ဂိုက်တရာခန့်ကွာလန်းသောနေရာတွင်စခန်းချချသည်ကျွန်ုပ်တို့ပတ်ဝန်းကျင်၌မားတောင်းမကသောစက်သားများခြံရံလှင့်နေပင်ရူဘနန္ဒီသည်မောင်စောနိုင်အတွက်စိတ်မချနိုင်အောင်ဖြစ်နေသည်အေယာမန်ကနေ့ချိန်တွင်ရူဘနန္ဒီကကဲအိတ်ချေကြပြီတော့လက်ပြန်တော့အလိုများကြလိမ့်မယ်ပြောအိတ်ကြနော်ဒါထက်သူ့မှာအကြံတစ်ခုခုရလို့အခေါ်လွတ်လိုက်ရင်နေရာစလုံးလိုက်ခဲ့ကြနော်နိုးနိုးကြားကြလဲအိတ်ကြကဲသွားကြပြီတော့ဒုညတကောင်ကျော်အချိန်ခန့်တွင်ဘိုးသူတော်တယောက်ရောက်လာပြီရူဘနန္ဒီကကျွန်တော်တို့နှစ်ယောက်နဲ့တကွာအဆောင်ကျက်ဆက်သား၁၀ယောက်တူကပါချက်ချင်းလိုက်လာရင်ပြောကြလိုက်သည်ကျွန်တော်တို့မှာအိယာဝင်ဂါနီတွင်ရူဘနန္ဒီမှာကြားလိုက်သောစကားကိုတတိယ၍အကြံတက်တခုရလာသည့်အထင်နှင့်ချက်ချင်းပင်လိုက်သွားကြသည်ဘိုးသူတော်သည်မိုးကတဲသို့မသွားဘဲအခြားလမ်းသို့သွားသည်ကိုမြင်သဖြင့်ကျွန်ုပ်ကအကြိုကြောင့်မေးမြန်းရာဘိုးသူတော်ကရူဘနန္ဒီမှာကျောက်ဆောင်တစ်ခု၏အစွန်းမှလက်ပြန်အတွက်ခြေတက်မည်စက္ကန့်ကိုမျှော်ကြည့်စဉ်းစားနေကြောင်းနှင့်ပြန်ပြောသည်။မောင်စောနိုင်သည်မိမသားတယောက်ထဲဤမြလောက်အတင်ရဲချင်းမည်လို့ဟုမြည်တွန်းတောက်တိလျက်သူလှုပ်လိုက်မှဖြင့်ဒါမျိုးကြီးပဲဟုညီးတွားကလိုက်ပါရတော့သည်။ကျွန်တော်တို့သည်အံ့ဩစွာဖြင့်ငေးမောလျက်ရှိသောကျွန်ုပ်၏စက်သားများထဲမှဖြတ်တန်းလာခဲ့၍ကျောက်ဆောင်တစ်ခုသို့ရောက်ကြသောအခါကျောက်ဆောင်၏အစွန်းတွင်ဇင်းကြံလျှောက်လျက်ရှိသည့်ရူဘနန္ဒီကိုခက်လန်းလန်းမှမြင်ရသည်။ဒုညမှာလာပြီကျော်၄ရက်ညဖြစ်ရကလွင်ပြင်တလျှောက်၌ဖျိုးဖျဲကျဲဖြန့်လျက်ရှိသည့်ဖွေးဖွေးပြူသောအယိုးစုများကိုလာရောက်တွင်ထင်ရှားစွာတွေ့မြင်ရသည်။မောင်စောနိုင်ကဟောဟုမမဲမင်းကြီးမမြင်ရလားဦးလေဒီနေရာကို तू ကရွှေရကုံကုန်းတော်များမှတ်နေသလားမသိဘူး။အေးစေစေလမ်းလျှောက်နေလိုက်တာကြည်စမ်းသူတို့ပြော၍ရှေ့ဆုံးမှဦးရဖရပြေးသွားသည်အနည်းတို့ရောက်တော့အခါမောင်စောနိုင်ကအမ္မာရဲ့တခင်မဒီနေရာမှာစိတ်ချလက်ချနေနိုင်ပါပြီတခင်မရဲ့သူတို့ပြောလိုက်တော့အခါရူဘနန္ဒီသည်မိတို့မြပြန်မပြောဘဲလက်ကိုမြောက်လိုက်သည်ထိုခဏ၌ကျွန်တော်တို့အနီးမှရှုရှုရှက်ရှက်အတန်းများကြား၍ကြီးလိုက်ရတွင်ပဝန်းကျင်၌အနံ့ပြဝန်းရံလျက်ရှိသောအယိုးစုများသည်အသက်ရှင်လာဟန်လက္ခဏာနှင့်ထလာကြအောင်များမက၎င်းတို့၏လက်မှဓာလှန်စသောလက်နှင့်များကိုပင်ပင်လျက်ရှိသည်ဒုချင်းအကိုမြင်ရသောအခါကျွန်ုပ်မှာရူဘနန္ဒီတကိုးပြနေတမျိုးသားလေးဖြစ်သည်ဟုအောက်မိမိသည်တို့ရတွင်ညာအချိန်၌တင်းကြိုက်မှလူသည်များရုတ်တရက်ထလာခြင်းကိုမြင်ရသောအခါလူတယောက်သည်ဘဲမှလျင်မတုံလို့ဖဲနေနိုင်အပ်၏ကျွန်ုပ်မှာရူဘနန္ဒီတကိုးပြခြင်းဟု၍ယုံကြည်မိစေကမူလေဒူးများတဆက်ဆက်တုံလျက်ရှိရာကျွန်ုပ်နှင့်အတူပါလာသောအဆောင်ကျက်များသည်လည်းမျက်လုံးဝိုင်းကကြက်တီတီလျက်နေကြည့်နေကြသည်
ဒုက္ခနာ၌ကောင်းမြတ်ချုံလျက်ရှိသောရူပနန္ဒီကမောင်စောနိုင်အားလက်ညှိုးညွှန်လျက်ဖမ်းလိုက်ကြစမ်းမနာစီနဲ့တော့ကောင်းကောင်းလုပ်ကြထို့သူပြောလိုက်ရာထိုအခါမှဘဒ္ဒကုမာရီ၏အတန်ဖြစ်ကြောင်းကျွန်တော်တို့သိရလေတော့သည်ထို့အခါအယုစုအချို့သည်ကျွန်တော်တို့၏စက်သားများကိုခုတ်ထစ်ခြင်းအချို့သည်မောင်စောနိုင်ကိုဖမ်းခြင်းအချို့သည်ကျွန်တော်တို့ဥကောင်းကိုလေးလံသောလက်နှစ်တစ်ခုဖြင့်ထုနှက်ခြင်းစသဖြင့်လက်ဖြစ်တတွေ့အတွင်ကိစ္စပြည်လေသည်စက်သားများမှာကြောက်အားကြီးသည့်သဖြင့်ခုခံရန်တတိမရပဲရိတ်လှဲသောကောက်လိုင်းများကဲ့သို့လဲကြလျာမောင်စောနိုင်တယောက်သာလျှင်လူနှစ်ယောက်ကိုခုတ်ပိုင်းချလိုက်နိုင်သည်ကိုမြင်လိုက်ရသည်ကျွန်ုပ်မှမူဓားကိုထုတ်ဖို့မျစိတ်မကူးနိုင်မီဥကောင်းပေါ်၌မိုးချိုးပစ်လိုက်တကဲ့သို့ဒိုင်းကနေအတန်ကြားပြီးနောက်ဘာမျှမသိရတော့ချေတကိုးပြိုင်ခြင်းကျွန်ုပ်သည်တတိယလာ၍မျက်စိဖွင့်ကြည့်လိုက်သောအခါဥရိပေါ်သည်ကျွန်ုပ်၏ပါဇက်ထဲသို့ဆေးရည်များလောင်းထည့်လျက်ရှိသည်ကိုတွေ့ရသည်မျက်စိပွင့်သည့်နှင့်တပြိုင်နက်ရူပနန္ဒီ၏အတန်ဖြင့်ဘာဖြစ်တာလဲပြောစမ်းကျွန်ုပ်တခင်ကလေးရောဘာမှလဲပြောစမ်းမြန်မြန်ပြောစမ်းထို့သူဆရာထက်တန်စွာမေးလျက်ရှိသည်ဗဒ္ဒကုမာရီဖမ်းသွားပြီတခင်လေးကိုဖမ်းသွားပြီတင်ကျဲနေတဲ့ဟုတ်စပြောစမ်းကျွန်ုပ်ကိုစိတ်မဆိုးပါနဲ့တခင်မကျွန်ုပ်အပြစ်မဟုတ်ရပါဘူးတခင်မမှားထားတဲ့စကားကြောင့်ကျွန်တော်တို့စိတ်ချလက်ချနေလိုက်မိခြင်းဖြစ်ပါတယ်ရူပနန္ဒီမောင်စောနိုင်ကိုဖမ်းသွားသည့်နေရာသို့ရုတ်တရက်ပြေးကြည့်ပြီးနောက်ကြည်စမ်းကြည်စမ်းတခင်လေးတယောက်တည်းခုခံတိုက်ခိုက်ဖို့ရတယ်ဒီပြင်ကောင်တွေဒီအတိုင်းတေခံချရန်တူတယ်တေတာပဲကောင်းတယ်ဒင်းတို့တွေတခင်လေးလက်ချက်နဲ့ပဲရန်သူနှစ်ယောက်ကြတယ်ဒင်းတို့တယောက်မှမခုံနိုင်ဘူးသူတို့ပြော၍အပြစ်တင်သေးသည်မောင်စောနိုင်လက်ချက်ဖြင့်ကြာဆုံးသွားသောရန်သူနှစ်ယောက်ကိုကြည့်ရသည့်အခါ၎င်းတို့သည်အဝတ်နှစ်ပေါ်တွင်မြေပြူဖြင့်အယိုးစုတံရေးချဲထားကြောင်းတွေ့ရလေသည်။လာရောက်တွင်ကြည်ရသောအခါအယိုးစုများဖြစ်သည်ဟုကျွန်တို့တို့ထင်မြင်ရခြင်းဖြစ်သည်။၎င်းနောက်ကျွန်တို့သည်ယမနိညာကအဖြစ်ပျက်ကိုရူပနန္ဒီအားပြန်ပြောင်းပြောပြလေရာရူပနန္ဒီမှာတားပြောက်သောမိခင်ကဲ့သို့တောင်းတအောင်ရှာလျက်စက်တက်များအားချက်ချင်းခြိတက်ကြရန်အမိန်ပေးလေသည်။ထိုတော်တွင်၌လည်းတခုခုများဖြင့်တော်လာကွာ။တခင်လေးများနည်းနည်းတော့နားသွားရင်တော့လာကွာတီးကြရောပေါ့ဗတ္တကုမာရီရဲ့သူကဲ့သို့ခြေတဆောင်ဆောင်နဲ့ဆွိဆွိခုများဒေါပွားလျက်ရှိသည်မကြမီတွင်စက်တက်ကြီးသည်ခြေသို့ခြေတက်လာလေကုန်သည်ကျွန်တော်မှာဥကောင်းမတန်ရာကိုစေးထည့်၍ကြက်စီးပြီးနောက်သူတို့ဘာနေတူခြေတက်နိုင်ပြီသည်ကျွန်တော်တို့ရူပအနီးမှကက်လျက်လာစဉ်ရူပနန္ဒီမှာဖျက်ချထားသောအိမ်မြောင်အမီးပိုင်းကဲ့သို့ကဏ္ဍမင်းဖြစ်လျက်ရှိသည်ဒီကနေ့ညဂန္ဓထမြို့အတွင်းသို့ကျွန်တော်တို့မရောက်လင်ကျွန်တော်မနေနိုင်ဘူးတိကျရောပေါ့ဗဒ္ဒကုမာရီရဲ့အသက်တစ်ချောင်းဟာဖြစ်ခဲလွန်းလို့ဆုတ်ဆိုင်ဆုတ်ဆိုင်နေခဲ့တာဒီတခါတော့တိကျပေါ့ကွယ်တရာလည်းမညာဘူးတထောင်လည်းမညာဘူးတထောင်လည်းမညာဘူးအကုန်လုံးငါဖြုတ်ပြစ်မယ်ငရဲပြီဆိုတာမြင်မှုသလားမောင်ဖိုးတော်ကျွန်တော်ကမမြင်ဘူးပါဘူးတခင်မကဲဒီကနေ့နေမကူမီငရဲပြည်ကိုမြင်စေရမှာပေါ့မောင်ဖို့တော့ကျွန်ုပ်ရဲ့အစွမ်းကျွန်ုပ်ရဲ့တကူဘယ်လိုလဲဆိုတာကြည့်လိုက်တော့ဒီကနေ့ကျွန်ုပ်ပြတော့မယ်သူတို့ပြောနေစဉ်ရူပနန္ဒီမျက်လုံးများသည်ကြားဤမျက်လုံးများကဲ့သို့ခေါင်းပြူချုံအတွင်းမှတလက်လက်စူးထွက်တကဲ့သို့ရှိနေရာကျွန်ုပ်ကဲ့သို့သောတရဝါတယောက်ကတာစီတောင်းမှန်ခြင်းကမဝန့်ချေကိုကိုတိုင်းသူမျိုးလုံးများဤတကိုးတက်တီကိုမြင်ရသောအခါ၌ကြက်သေးမွေညင်ထားချင်မိတော်သည်။ကြောင်မဲ့ဖွယ်ကောင်းပါပြီတကား။ချောင်းစခန်းသို့ရောက်သောအခါဗဒ္ဒကုမာရီစက်တက်များသည်အခြားဘက်၌ကာစီခုခံလျက်ရှိကြသည်။ကျွန်တော်တို့ဤလူရိုင်းစက်တက်များသည်ချောင်းကိုအတင်းဖြတ်ကျော်၍တစ်ဖက်ကန်းသို့အတင်းတက်ရောက်တိုက်ခိုက်ကြလျာ။သုံးချိန်တိုင်းတိုင်းတက်လန့်၍ပြန်ဆုတ်ခဲ့ကြသည်။နောက်ဆုံး၌ရူပနန္ဒီသည်စိတ်မချရန်ရှိသောအမှုအရာနဲ့အန်ကျိတ်လျက်ခေါင်းဆောင်မဲ့သူကောင်းကောင်းတယောက်လုံနေတယ်။ကဲကျုပ်ကိုယ်တိုင်ခေါင်းဆောင်မှာပဲလေ။လာမောင်ဖို့တော်လိုက်ခဲ့။သူတို့ပြော၍ခြေဆုံးသို့တက်သွားသည်။ရူပနန္ဒီသည်လက်နှင့်တစုံတရာမျှမပါသောလက်ကိုအထက်သို့မြောက်ကာရမ်းလျက်လိုက်ခဲ့ကြငါလူများငါကိုယ်တိုင်ချီတက်မယ်ရဲစင်တော်ရဲပါတဲ့တခင်မစွန့်ကြစင်တော်စွန့်ပါတဲ့တခင်မညီကြစင်တော်ညီပါတဲ့တခင်မစသဖြင့်
အတိုင်ဖောက်ဟဲ့အော်ကျွေးကြော်ကညာတန်ပြီးလျက်ချီတက်ကြကုန်သည်ရူပနန္ဒီမြင်းသည်ချောင်းထဲသို့ရှေ့ဆုံးမှဆင်းလျာမြင်းတက်ကြီးသည်နောက်မှဆင်းလိုက်ကြသဖြင့်ဝုံဝုံဘုံဘုံဂျုံဂျုံမြည်သောအတန်များသည်စူညံသွားလျတော်သည်နောက်တခဏ၌များရများနှင့်လန်တန်များသည်ကျွန်တော်တို့၏ပတ်ဝန်းကျင်၌ပလူပြန်တကဲ့သို့တဝူးဝူးတဝီဝီကြာဆင်းလျက်ရှိသည်မှန်သူမှန်၍ကြသူလေကြကုန်လေသည်တို့ရတွင်တွန်းဆုတ်ခြင်းကမရှိရှေးတဲတဲ့သို့ဒရချန်းတိုး၍တက်ကြသည်တဖက်ကန်းသို့ရောက်ကြသောအခါဆောင်းဆိုင်လျက်ရှိသောရန်သူများနှင့်ယင်ဆန်၍ခုတ်လိုက်ထက်လိုက်ထိုးလိုက်ဆွလိုက်ပြက်လိုက်ခတ်လိုက်ကြသည်မှာတတိုင်းတိုင်းတတုံတုံတပုံးပုံးတပိုင်းပိုင်းရှိတော်သည်တေရော့ဟာတွားရော့ဟဲလာရော့ဟဲဟူသောအတန်များသည်လည်းစူညံလျက်ရှိသည်တို့ရတွင်ပဲကင်ကောင်းသောတင်မောသည်အရက်လေးမျက်နှာမှပုတ်ခတ်တွန်းလျက်ရှိသောလှိုင်းများကိုပမာမပြူပဲရဲရဲကြီးဖြစ်ပွားသည့်ဤသူကျွန်တော်တို့၏စက်တက်သည်ရန်သူစက်တက်ကိုအကြမ်းဖောက်ထွင်းထိုးခုတ်၍ထွက်လာနိုင်တော့သည်ကျွန်တော်မှမူရှေ့မှတဖွေးဖွေးတည်မြင်သောရူပနန္ဒီခြုံတဲကိုမျက်ခြင်မပြတ်စေဘဲရန်သူများကြားထဲမှခုတ်ထက်ထိုးဖောက်၍လိုက်သွားသည်နောက်ဆုံး၌ရန်သူများသည်အကာအစည်းကိုအရေးလောက်ဟန်မရှိသောကျွန်ုပ်၏စက်တက်ကိုစိတ်၍ကြောက်လဟန်လက္ခဏာနှင့်တွန့်ဆုတ်ဆပြူလာသည်တွန့်ရမှဖယ်ရှားခြင်းရှားရမှထွက်ပြေးခြင်းတို့မြည်သည်တခုနောက်တခုဖြစ်ဖြစ်တသောအချင်းရများဖြစ်ရကနောက်ဆုံး၌ရန်သူစက်တက်ကြီးသည်ဖျို့ဖျဲကစင့်ကရဲနှင့်ထွက်ပြေးကြကုန်သည်တို့ရတွင်ဗတ္တကုမာရီနှင့်မောင်စောနိုင်တို့မှဂန္ဓထမြို့အတွင်း၌သာရှိနေကြောင်းကိုသိရှိပြီးဖြစ်သောရူပနန္ဒီသည်ညစွာအချိန်ကုန်မခံဘဲတပ်သားများကိုပြန်လဲပေါင်းစည်းယုံလောက်သာရပ်တန့်၍တဖန်ဆက်လက်ကြီးတက်လာကြသည်ဂန္ဓထမြို့တကား၌လွန်ခဲ့သောစစ်တပ်ထက်နှစ်ဆမျှကြီးသောရန်သူစစ်တပ်ကြီးစောင့်နေကြောင်းကိုရူပနန္ဒီသတင်းရရှိပြီးဖြစ်သည်ကျွန်တော်တို့သည်မြို့စီသို့မြင်းများဆိုင်းသွားကြသည်ကျွန်တော်တို့၏အစီအစဉ်မှာကဒရိကန်၃ထောက်ပုံတံဖွဲ့စည်းထား၏တဖက်သောအချွန်သည်ရန်သူ၏နေအတွင်းသို့တိုက်ရိုက်သွင်းတကဲ့သို့စူးဝင်စီပြီးမှနောက်ကတပ်သားများကချင်းနှင်းဖြိုဖျက်ရန်ဖြစ်လေသည်သူဖြစ်၍ရူပနန္ဒီသည်အချွန်၏ထိတ်ဆုံးသောအဆုံးအနေဖြင့်ရှေ့ဆုံးမှချစ်တွေ့၍ဥရီပေါ်နှင့်ကျွန်တို့တို့ကဝဲရာညက်လျက်လိုက်ပါကြလျာကျွန်တော်တို့၏နောက်မှတက်ကြီးတစ်ခုလုံးသည်တဖြည်းဖြည်းဖြန့်၍ဖြန့်၍ကျဲထွက်သွားလေသည်၎င်းအစီအစဉ်တိုင်းခြေတက်လာကြသည့်အခါတက်ကြီးတစ်ခုလုံးသည်အပြားချွန်သောတက်ကြီးတစ်ခုနှင့်တဒံတူလျာတိုက်ရိုက်သောအခါတွင်အပြားဝင်လျက်အရင်ဝင်ရသည့်သဘောကဲ့သို့ရူပနန္ဒီတယောက်စူးဖောက်ဝင်နိုင်ခဲ့လျင်တဒတ်လုံးဖောက်ထွင်းဝင်ရောက်နိုင်မည်သဘောမျိုးစီမံထားခြင်းဖြစ်သည်ရူပနန္ဒီသည်ရှေ့ဆုံးမှမြင်းပြူကြီးနှင့်ခြေတက်၍တဒတ်လုံးကနောက်မှလိုက်ပါသဖြင့်ဂန္ဓထမြို့သို့ခြေကပ်မိကြလေလျင်စုရှာသောခရီးသည်တစ်ချက်ကြားရသည်နှင့်တပြိုင်နက်ရန်သူမြင့်တက်များသည်လဝဲလက်ရာတို့မှကျွန်တော်တို့၏စစ်တပ်ကိုဝိုင်းညက်လျက်ခြေချင်းတက်တို့သည်အလယ်မှကာစီလျက်ရှိရာလန်သွာလန်ချွန်တို့ဖြင့်တလက်လက်တပြောင်ပြောင်ရှိသောခြေချင်းတက်ကြီးသည်တဒန်းပြီးတဒန်းတဒတ်ပြီးတဒတ်ဆင့်ကာဆင့်ကာကာစီနေသည်ဖြစ်၍ကမ်းမမြင်နိုင်သည့်ပင်လယ်ကြီးပေါ်မှကြောက်မွေဖွယ်ရာညားမြောင်ထူထပ်လာပေသည်ဤများလောက်ညမြောင်ကြီးမာသောစက်တက်ကြီးကိုမြင်သဖြင့်ကျွန်ုပ်မှာတင်နစ်စီချပြီဟုအောင့်မေ့မိသည်ရူပနန္ဒီသည်မျက်နှဖုံးအဝက်ကိုရုတ်တရက်ချွတ်၍အလံကဲ့သို့လွှင့်ထူလိုက်ရာ၎င်း၏နှစ်ဖူးမှပလင်ဆောင်တွင်တွေ့မြင်ခဲ့ရဘူးသည့်အလင်းရောင်တစ်မျိုးသည်တလျက်လျက်ကွန်မြူလျက်ရှိ၍ရူပနန္ဒီသည်မြင်းဆက်ကိုပုံပေးလိုက်၍အထက်ကောင်းကင်သို့အချက်ပေးလိုက်သည့်အလားကဲ့သို့မျက်နှဖုံးအဝက်တို့သည်လွင်ရန်လိုက်သည့်နှင့်တပြိုင်နက်တိမ်တိုင်းတစ်ခုအတွင်းမှကြောက်မွေ့ဖွေရာလျှက်စီတလက်လက်လက်လာ၍ဝုံကနေချုံလိုက်သောအတန်ကြီးသည်တတော်လုံးလှုပ်ခါ၍သွားလေသည်၎င်းနောက်မိုးတိမ်များသည်ကျွန်ုပ်တို့နောက်မှလိုက်လာကြ၍ပထမလေးတဖြူဖြူတိုက်ခတ်စပြုသည်ထို့နောက်လေသည်ပြင်းထန်သည်ထက်ပြင်းထန်လာ၍တခဏထက်တခဏတမိနစ်ထက်တမိနစ်အဟုန်ကြီးလာလေတော့သည်တဲဖုံများသည်လွင့်ပြန်၍တက်လာ၏ထို့နောက်ကျောက်ဆက်ခဲများသည်လွင့်စင်သွားသည်ထို့နောက်
တပ်ပင်ကြီးတို့သည်ကွေးညှော့ကြကုန်သည်ထို့နောက်ပြားပြားဝှေ့၍ကြာသွားကြသည်ထို့နောက်အမြစ်ပါကျော့ထွက်သွားကြကုန်သည်ဒေါ်ကြီးများသည်လေပြင်းအဟုန်ကြောင့်ထင်းကနေလင်းကနေကျော့ထွက်ပါသွားကြသည်ထို့တော်တွင်ကျွန်တို့စစ်တပ်သည်လေကိုစုံလျက်ချီတက်နေကြသည်ဒုစံသောအချင်းရမှာတပ်ပင်ကြီးများသည်ကျွန်တို့၏ခြေတွင်ကျော့ထွက်သွားတော်လေကျွန်တို့မူကားလေဟုန်ကိုမခံစားရချေစင်စက်မှာလေသည်ကျွန်တို့ရှေ့မှရှေ့ပြေးတဲ့ဖွဲကြိုတင်ပြေးနှင့်ခြင်းနဲ့တူလာသည်လေနဲ့အတူမိုးသည်မိုးပေါက်များလဲပါလာပြန်သည်လေသည်မြေပေါ်၌ဂဲလုံးကြီးများလွင့်စင်ပါသွားသည့်တိုင်အောင်တိုက်ခတ်နေသည့်အတွင်အချိတ်အလှိုင်းကဲ့သို့ရှိသောလျှက်ဆက်များသည်မြေပြင်မှကောင်းကင်သို့၎င်းကောင်းကင်မှမြေပြင်သို့၎င်းအပြန်အလှန်ခောက်တုတ်ခောက်ပြန်ကွန်မြူလျက်ရှိရကား၎င်းကင်လုံးမှမီးပြင်းကြီးတစ်ခုလုံးဖြစ်၍ထိန်လင်းလျက်ဝင်းကနေလက်ကနေဖြက်ကနေဖြက်ကနေတောက်ထိန်ဝင်းပြောင်လျက်ရှိသည်မိုးချင်းတံများသည်လည်းတစ်ကြိမ်လျင်အချက်ပေါင်း30-40စသဖြင့်တပြိုင်နက်ထဲပြုံ၍ထက်ချုံနေဟန်ရှိရကားနားများကွဲထွက်မည်ဆိုသဖြင့်အဝတ်များနှင့်စိုးပိတ်ထားကြသည်ပြေထန်လိုက်သည့်လေမှာပြေးရန်မရှိသဖြင့်တပ်ပင်ကြီးများကိုမဆုတ်ထားပြီမြစ်ပင်ကလေးတို့ပင်လျင်အရွက်ဖျားများပြတ်သက်လွင့်စင်ကုန်သဖြင့်အငုံရင်ပကတိမျှသာကြံလေတော့သည်လက်သီးဆုပ်ခန့်ရှိသောကြောက်လုံးများသည်ပလဲလုံးများသဖွယ်လွင့်စင်လိမ့်ပါလျက်ရှိသည်လေတန်သည်၎င်းမိုးတန်သည်၎င်းမကြားဘူးမကြုံဘူးသောမြည်ဟီးချင်းဖြင့်နားခွဲအောင်စူညံလျက်ရှိသည်တွင်တကောင်းကင်လုံးမီးလောင်နေသည့်ပမာမမြင်ဝော့မရှုဝော့အောင်တောက်ထိန်လင်းပြောင်လှစွာသောလျှက်ဆက်တို့ဖြင့်ထက်ဆက်လိုက်ပြန်လျာကအကြောင်းရှင်းရာကိုမသိရှာသောစက်သားများမှာကဘာပြက်ဖို့ပြင်နေခြင်းပြီလို့ဟုထင်မှတ်ဟန်မျက်လုံးပြူမျက်စံပြူနှင့်ကမှုရှုတို့ဖြစ်နေကြသည်ထိုတော်တွင်၌ရူပနန္ဒီသည်မြင်းကိုအလွန်ပြင်းစွာနှင်ရင်လာလျော့ဟဲ့ဘတ္တကုမာရီမှတ်ကျော့ဟဲ့ဘတ္တကုမာရီခံနိုင်သေးရဲ့လားဟဲ့ဘတ္တကုမာရီငါမှန်းတည်ရဲ့လားဟဲ့ဘတ္တကုမာရီရင်းကဲ့သို့ရူပနန္ဒီကကျုံးဝသည့်အခါတိုင်းလေသည်၎င်းမိုးသည်၎င်းလျှက်စစ်သည်၎င်းအတိုင်ဖောက်ကဲ့သို့နောက်မှလိုက်၍ညာတန်ပေးသည်လိုလှုပ်ရှားထားကြသည်ကိုမြင်ရသည်ထိုတော်တွင်ရန်သူစစ်တပ်သည်ဘဲကဲ့သို့ရှိလေသည်ထိုချိန်၌နေဝင်သည့်အပြင်အကြီးကျယ်မိုးမောင်ကျလျက်ရှိတော်လေဒရဆက်ထချုံ၍မပြတ်အောင်လင်းလျက်ရှိသောလျှက်စစ်များအတွင်၌ရန်သူစစ်တပ်များသည်ဖျို့ဖျဲကစင့်ကလျက်နှင့်တောင်မှန်းမသိမြောင်မှန်းမသိပြေးမိပြေးရာပြေးလွားကြရှာသည့်တွင်လေပြင်းဤအုံကြောင့်မြင်းရောလူပါတလိန်ခောက်ခွေလုံးထွေးလွင့်စင်ပါသွားကြသည်ကိုတွေ့မြင်ရသည်ရာထောင်မကသောမြင်းများဤလန့်ထိတ်ဟက်အော်လိုက်သောအတန်များသည်မိုးချုံတန်များထဲတွင်ထူးဖောက်၍ထွက်လာသည်ဖြင့်တတော်လုံးပော့ပော့ရိုက်စူညံလျက်ရှိသည်အချို့နေရာများ၌လူရောမြင်းပါတထွေးကြီးဆင့်ထက်လဲကြသည်ဖြင့်ရုံးကန်လွင့်စင်ထမီပြူစဲတွင်မိုးချိုးသည်တဲ့တဲ့ကြီးပြခွန်းလိုက်သဖြင့်ခြေကလန်လက်ကလန်ရှိသောမြင်းများလူများသည်တခါတည်းငြိမ်သက်၍သွားလေတော့သည်ပြလိုက်သည့်မိုးချိုးအချက်ပေါင်းမှာမရေမတွက်နိုင်ချေပြတိုင်းပြတိုင်းလဲတုံးကနေခွေးကနေကြာသွားသည်သာလျင်ဖြစ်သည်အချို့အားဖြင့်ပေါ်ပြရသောရန်သူစစ်တပ်များမှနေတွေ့သောစီးနှင်းများကဲ့သို့၎င်းမုန်တိုင်းခတ်သောဖွဲပြများကဲ့သို့၎င်းလွင့်စင်ပျောက်ပြစ်ကြကုန်လေတော့သည်ကျွန်တော်တို့ဤစက်တက်မှုကတူတူရောက်တော်သူမြတ်ထိခိုက်နာကျင်ခြင်းမရှိကြ။ရူပနန္ဒီသည်ရှေ့ဆုံးမှမြင်းဆိုင်လျက်ယခင်ကအစီအစဉ်တိုင်းချီတက်လာကြရာမြေကုတရသို့ရောက်တော်အခါခက်တာမြတ်ရပ်တန့်စီသည်။ရူပနန္ဒီသည်နဖူးတွင်အလင်းရောင်ကွန်မြူလျက်ရှိသောမျက်နှာကိုမဖုံးအုပ်သေးပဲမိမိစက်တီတော်များဘက်သို့လှဲ့ကာနောက်ဆုံးအချိန်မျက်နှာပြလိုက်ရာတွင်လူရဲစက်သားများမှမြင်းပေါ်မှခုန်ဆင်းကာမြေပေါ်တွင်ထူးထောက်လျက်ဘုန်းကြီးသောသခင်မအိုကတော့ကြကုန်လို့ဟုသုံးချိန်သုံးခါဟဲ့အော်ကြွေးကြော်၍နဖူးနှင့်မြေကြီးထိသည့်တန်အောင်အယုဒိပြုကြသည်၎င်းနောက်ရူပနန္ဒီသည်တံတားကိုဖြတ်ကျော်၍မိများလောင်ကျွမ်းလျက်ရှိသောမြို့ကြီးတစ်လျှောက်ဖြတ်တန်းလျက်နန်းတော်ရှိရာသို့စိုင်းသွားလျာစက်တက်ကြီးသည်နောက်မှလိုက်ကြလေတော့သည်ကျွန်တော်တို့သည်လူတန်သူတန်တိတ်ဆိတ်လျက်ရှိသောမြို့လမ်းမကြီးတစ်လျှောက်စိုင်းသွားကြ၍နန်းတော်တကားဝသို့ရောက်ကြသောအခါရူပနန္ဒီသည်မြင်းပေါ်မှဆင်းသက်၍
ဆက်တက်ကြီးကိုထားခဲ့ပြီးလင်ကျွန်ုပ်နဲ့ဥရိပေါ်နှစ်ယောက်ထဲကိုသာခေါ်၍နန်းတော်တွင်သို့ဝင်သွားကြသည်ကျွန်ုပ်တို့သည်နန်းတော်ကြီးတွင်တဆောင်မှတဆောင်ဖြတ်သန်းကူးကျော်သွားကြစဉ်လူသူဟူသည်မှမှထွက်ပြေးသူပြေးသေးကြီးပစ္စည်းသူပစ္စည်းနေသောကြောင့်တယောက်မှမတွေ့ရပဲခြောက်သွေ့တိတ်ဆိတ်လျက်ရှိသည်နောက်ဆုံး၌နက္ခတ်တရားများကိုဇာမနိကြည့်ရှုရာနေရာဖြစ်သည့်မျောစင်နှင့်တူသောအမြင့်ဆုံးဆောင်သို့ရောက်ကြတော့အခါတကားများပိတ်ထားသည်ကိုတွေ့ရလေသည်။တို့ရတွင်ရူပနန္ဒီချင်းကပ်သည်နှင့်တပြိုင်နက်မင်းတုံကလပ်ချက်တို့ဖြင့်ပိတ်ထားသည့်တကားများသည်မြို့ထင်းအမြောက်ကြီးများနှင့်ပြက်ခွန့်လိုက်သည့်အလားကဲ့သို့ဂလန့်ချက်များကျိုးထွက်ပျက်စီးသွားလျက်ဟင်းလင်းပွင့်၍သွားလေသည်။တကားတို့ရောက်တော့အခါကျွန်တို့တို့သည်အောက်ပါတိုင်းတွေ့မြင်ရသည်။ဂလထိုင်းတလုံးပေါ်တွင်ကျိုးများဖြင့်တုံဆိုင်ချင်းတောင်လျက်ခက်ထန်တင်းမာသောမျက်နှာထားနှင့်ထိုင်လျက်ရှိသောမောင်စောနိုင်ကိုဇာမနိသည်တမြောင်နှင့်ထိုးတော်မြည်ဆဲဆဲချိန်ရွယ်လျက်ရှိသည်။၎င်းတို့အနီးကျမ်းပြင်ပေါ်၌ကဘတ္တကုမာရီသည်အထက်သို့လန်လျက်ရှိသောမျက်လုံးများနှင့်ပလက်လန်လဲနေရာလဲကြနေပုံကိုကြည့်ခြင်းအားဖြင့်အသက်မရှိတော့သည့်အကြောင်းသိရှိနိုင်သည်။ရဘနန္ဒီသည်ဇာမနိအားမျက်လုံးပြူးကြည့်၍လက်နှစ်ဖက်ကိုမြှောက်လိုက်ရာလက်မတမြောင်သည်ကျမ်းပေါ်သို့လွတ်ကြ၍ဇာမဏိတကိုယ်လုံးမှရုတ်တရက်ချက်ချင်းကြောက်ရွံ့ဖြစ်သွားတကယ်သို့တောင်တင်းမာကြောစွာရက်နေလျက်မျက်လုံးများသည်ကြောင်တောင်ငေး၍စင်စင်ကြီးရှိနေတော်သည်ရူပနန္ဒီသည်ဓမြောင်ကိုကောက်ယူ၍မောင်စောနိုင်အားချီနှောင်ထားသောကျိုးများကိုဖြတ်ပစ်လျာမောင်စောနိုင်သည်ထိုင်ရာမှမထနိုင်သေးပဲတုံရင်သောအတန်ဖြင့်အချိန်မီုံလေးသခင်မ၏ကံကောင်းလို့ဓမြောင်နှင့်အသက်ပါမယ်လို့တို့ရောက်လာကြပြီလို့သာပဲဦးလေးလေဟိုညကမသေးဘူးနော်ဝမ်းသာလိုက်တာဦးလေးရေသူကဘာလုပ်တယ်လဲပြောပြစမ်းမောင်းဆောင်နိုင်လိန်ပြီးခေါ်အတင်းဖန်ပြီးညိုတဲ့ခေါ်လာစက်ပြန်စွတ်ဖို့သခင်မစီစာရေးခိုင်းကျွန်ုပ်ကညင်ခိုင်းမရလို့တတ်မယ်လို့တော့သခင်မတို့ရောက်လာတာပဲရူပနန္ဒီကဘတ္တကုမာရီကိုလက်ညှိုးညွှန်လေသူတည်ပုံကဘယ်လိုလဲမောင်းဆောင်နိုင်ကမုံတိုင်းတွေကတဝုံဝုံမိုးချိုးတွေကတကြွကြုံမိုးသီမိုးပေါက်တွေကလည်းတပြုံးပြုံးလျှက်ဆက်တွေတမိုးလုံးထင်းကနေလင်းကနေဘွင်းကနေဖြစ်နေတော့မှာဗတ္တကုမာရီကဒီအရေသခင်မရဲ့လက်ချက်တွေပဲတဲ့ဒီလက်နဲ့တွေကိုပြန်သိမ့်ဖို့သခင်မစီစာရေးပါတယ်မရေးလင်တက်ရလိမ့်မယ်လို့ပြောပြီးဓမြောင်နဲ့ရွေထားတာကိုသခင်မရဲ့ဒီတော့ကျွန်ုပ်ကသွားလျာဘွားမှာသခင်မလိုက်လာမယ်ဆိုတာစိတ်ချပြီးဖြစ်လေတော့မျက်စိမိတ်ပြီးရင်ကော့ပေးလိုက်တာပေါ့ကျွန်ုပ်ကဒီတော့ဘယ်နဲ့လုပ်သလဲမောင်စွန်နိုင်ကဓမြောင်ရောက်ခဲလာကြည်လားလို့မျက်စိဖွင့်ကြည့်လိုက်တော့ဘတ္တကုမာရီကကျွန်ုပ်ပါကိုဖက်နှမ်းပြီးအောင်မလီမတက်ရပါဘူးသခင်လေးရဲ့တဲ့ဒီဘွားမှာတော့သူနိုင်မစီတော့တဲ့သို့တော့တန်တရာရှိကြီးမှုသူဘယ်တော့မှမလျှော့ဘူးတဲ့သူလက်နဲ့တော့အသေးမခံနိုင်ဘူးတဲ့ကိုယ့်ဟာကိုယ်စီရင်လိုက်မယ်ဆိုပြီးလက်ထဲကအစိတ်ပလင်းကိုဖွင့်တော့လိုက်တာပဲဦးလေးရေဒီတော့မှဇာမဏိကသူ့လက်ထက်ကဓမြောင်ကိုယူပြီးရင်ဝါကိုထိုးမယ်လို့တော့တကားပွင့်ပြီးဦးလေးတို့ရောက်လာကြတော့တာပဲရူပနန္ဒီကတုံ့လို့သောအမူအရာဖြင့်တည်တည်လေးလိုတော့တယ်နော်ဒါကြောင့်မောင်အတွက်ကျွန်တော်စိတ်မချနိုင်တာပဲမောင်ရေဥရိပေါ်တခင့်ကိုဆေးတိုက်စမ်းမောင်စောနိုင်သည်ဥရိပေါ်တိုက်သောဆေးရည်ကိုတောက်ပြီးသည့်နှင့်တပြိုင်နက်မျက်နှာများရှင်လန်း၍မုတ်သိပ်စာလောင်ချောင်းပြောပြသည့်တွင်ဝီရီပေါ်သည်အနည်းရှိစပွဲတစ်ခုမှစားစရာများကိုတဲခင်းကျွေးမိသည်ကျွန်ုပ်နှင့်မောင်စောနိုင်တို့သည်အလွန်မိုးသိလှသည်ဖြစ်၍တွေ့သည်များသောစားစရာများကိုငြိမ်ချစ်စွာစားတော့ကြလျာရူပနန္ဒီနှင့်ဝီရီပေါ်ရမူကမြည်သည့်အစာကိုမျှလက်ဖြားနှင့်မတိုးကြချေလက်ထပ်ဖို့ပူဇာခြင်းကျွန်ုပ်သည်စားစရာများကိုစားတော့လျက်ရှိစဉ်မောင်စောနိုင်မျက်နှာကိုမကြာခဏကဲခတ်လျက်ရှိရာမောင်စောနိုင်မျက်နှာမှာတနေ့တခြားပြောင်းလဲနေသည်ဟုကျွန်ုပ်မှတ်ထင်လာခဲ့သည့်အတိုင်းဒုနေ့ည၌တည်တည်တသာကြီးပြောင်းလဲနေသည်ကိုကျွန်ုပ်သတိပြုမိသည်။မောင်စောနိုင်မြတ်တာထက်သည့်ရူပနန္ဒီပေါ်မြင်မြတော့ခိုင်မြဲနေနေသည့်အကြောင်းကိုစာဖတ်သူတို့ရေးမိလိမ့်ပြီဖြစ်ရာ။အမေဦးကြည့်အဖြစ်၌မြင်မြတော့စင်ကြယ်တန့်ရှင်းသောမြတ်တာမျိုးဖြစ်စေကမူယောက်ျားတိုင်းငန်းငန်းတက်ဆုံးမဲ့ချက်ကြိုက်လောက်ပြီသည့်ရူပနန္ဒီ၏ဝဝင်းတောက်လှပလျက်ရှိသောရုပ်ဆင်းတံတန်ကို၄၀နှစ်အမြတ်မြင်တွေ့နေရသောမောင်စောနိုင်မှာအကျဉ်လမြဖြစ်တဲ့ပိုင်ပိုင်နိုင်နိုင်ရင်းရင်းနီနီပေါင်းတဲ့နေထိုင်လိုသော
စိတ်ဆန္ဒအားကြီးလာခဲ့သည့်ဖြစ်၍သူကဲ့သို့မဖြစ်နိုင်သေးသဖြင့်အောင်ဤကဆောင်ဆိုင်နေရခြင်းသည်ပင်လည်းပင်မလှပြီဖြစ်သောကြောင့်တနေ့တခြားကျုံလီဖြတ်တော့အာရော့နွမ်းနယ်လျက်ရှိခဲ့လေပြီ။ဤဒီကပြောင်းလဲခြင်းတရက်ပေသည်။တို့ရတွင်ဤမြတ်ကအရေးကြီးလာသည့်ပြောင်းလဲခြင်းတရက်သည်ရှိသေးသည်။ရူပနန္ဒီမြတ်တာသည်မောင်ဆောင်နိုင်အပေါ်၌ပြိုင်ဘက်မရှိအောင်ကြီးမားလာသည်မှန်တော်လဲ။တဏှာရာဂတည်းဟုသောကာမဘုံသားတို့၏တမတ်ဆွဲလက်မှုမျိုးတသက်မဟုတ်ဘူး၍လိန်ဟူသောအမတ်မျိုးမပြောက်တပြောက်ရှိနေလျက်အထက်ဘုံသားတို့၏တွေ့တာချင်းမျိုးဆန်းဆန်းရှိနေဟန်တူပေသည်။မောင်ဆောင်၌မြတ်တာမှလည်းရူပနန္ဒီမြတ်တာတည်းနှင့်ပပင်တွေ့ဆိုင်မိရာတွင်အာနေသောဓာတ်ကိုအာကြီးသောဓာတ်ကလွမ်းမိုးကြီးစိုးနိုင်သည့်ဓမ္မရာသဘောအတိုင်းတဖြည်းဖြည်းနှင့်မတိမတာပြောင်းလဲလျက်ရှိသည်။အတွင်း၌ရှိသောမြတ်တာဓာတ်ပြောင်းလဲခဲ့လျက်အပြင်၌ရှိသောရုပ်သည်လည်းပြောင်းလဲမြဲဖြစ်ရကမောင်ဆောင်၌ရုပ်လက္ခဏာသည်ရူပနန္ဒီရုပ်လက္ခဏာမျိုးဆန်းဆန်းလိမ့်တံပြောက်ွယ်တော့မလို့လို့မှတ်ထင်ရသည်ကျွန်ုပ်ဖော်ပြလေးရှိသောအချင်းရာမျိုးမှာတမညာလူမျိုးတို့တွေ့ကြုံခဲ့လာသောအချင်းရာမျိုးဖြစ်သည်ဖြင့်နားလည်အောင်ဖော်ပြဖို့ရန်ခဲရင်လာပြရကအထက်ပါနေ့တိုင်းကျွန်ုပ်တက်ဆွမ်းသမျှရေးသားဖော်ပြခြင်းအပြင်အသင့်တင့်ရေးမိလောက်ပြီဟုမှတ်တင်မိပြီသည်မောင်ဆောင်၌နှင့်ရူပနန္ဒီအကြောင်းကိုဥပမာဆောင်ရည်ပြရသောမောင်ဆောင်နိုင်သည်မွေဟောင်းနှင့်၎င်းယာကနှင့်ရှင်သောမြတ်တာသည်မွေအစိတ်နှင့်၎င်းတူပေရာရူပနန္ဒီသည်အလံဘဲဆရာနှင့်တူလာသည်အလံဘဲဆရာသည်အစိတ်ပြင်းသောမွေဟောက်ကိုနှိမ်နှင်းနိုင်တော်လဲရံဖန်ရခါတော်လံဖီဆန်တက်သည့်ဤသူမောင်ဆောင်နိုင်၏တနာယာကနှင့်ရှင်သောမြတ်တာသည်လည်းရူပနန္ဒီ၏လဝါပြခြင်းကိုမနာခံဟု၍ပပင်းထောင်ထတတ်၏ထိုသောအခါမျိုး၌ရူပနန္ဒီသည်အတိုက်အခိုက်ထက်၍နှိမ်နှင်းရန်မကြိုးစားဘဲရှောင်လွဲတိမ့်ဖယ်ကထွက်ပြေးလေရှိသည်ထိုကဲ့သို့သောအခါမျိုး၌ကျွန်ုပ်သည်စဉ်းစားမိသည်ကရူပနန္ဒီသည်မောင်ဆောင်၌ပူဇော်ခြင်းကိုနားထောင်နေမိလေမိမိကိုယ်တိုင်ပါသွားမည်ဆိုသည်ဖြင့်မိမိကိုယ်ကိုစိတ်မချသောကြောင့်တိမ့်ရှောင်သွားသည်ဟုမှတ်တင်မိသည်မောင်ဆောင်၌နှင့်ကျွန်ုပ်တို့သည်စားစရာများကိုစားတောက်လျက်ရှိကြစဉ်ရူပနန္ဒီသည်ခေါင်းမြူချုံအဝတ်ကိုလှက်ထား၍မောင်ဆောင်နိုင်အနီးတွင်ထိုင်လျက်မောင်ဆောင်နိုင်ကိုဗတ္တကုမာရီလူစုဖမ်းဆီးသွားသည့်အတွက်ဘဲမြလောက်စိုးရင်တော့ကရောက်ရကြောင်းအန်ဒီမထိဘေးမညှိပါစေနဲ့ဟုမိမြဆူတောင်းရကြောင်းမိမိဆူတောင်းပြေးသည့်အတွက်မိမြဝမ်းမြောက်ကြောင်းကိုရှင်ပြသောမျက်နှာထားဖြင့်အာရပါရပြောဆိုရမကမောင်ဆောင်နိုင်ဦးကောင်းကိုယူရကျင်းနာစွာပတ်သက်လျက်မောင်ဆောင်နိုင်အားစကြရေမန်တက်မင်းသမျှဘုံကြီးအားမိမိစွမ်းဆောင်ပြီးကဘာကြီးတစ်ခုလုံးကိုစိုးပိုင်အုပ်ချုပ်ရသည့်အင်ပါယာဘီရင်အဖြစ်သို့ရောက်အောင်စီမံပေးမည်အကြောင်းများနဲ့ပြောလေသည်။မောင်ဆောနိုင်သည်စားတောက်ရမှတစ်ချက်တစ်ချက်မောကြည့်နေစဉ်၎င်း၏မျိုးလုံးများသည်အထူးတောက်ပါသည်ဟုကျွန်ုပ်မှတ်တင်မိသည်။တို့ရတွင်ရူပနန္ဒီမူကားတတိမပြုမိချေ။အလံဘဲသည်တတိလက်နေဟန်တူလေသည်။ဤကဲ့သို့ဘုန်းတစ်ပါးကြီးရင်မည်အကြောင်းကိုပြောပြပြီးနောက်ရူပနန္ဒီကပဲနဲ့လေမောင်ကျင်နိုင်ရဲ့လားသူတို့မေးလိုက်ရမောင်ဆောင်နိုင်ကခေါင်းယမ်းပြသည်ဒီလိုမကျင်နိုင်ရင်ဘယ်လိုကျင်နိုင်တယ်လဲမောင်ပြောပါမောင်စန္ဒာအတိုင်းပြည့်စုံပါစေမယ်လို့ကျွန်ုပ်ကျန်းသက်စာပြုအောင်ပါတယ်မောင်ဆောင်နိုင်ကသက်စာတီးပါမယ်တခင်မယူမာတော့မောင်သက်စာတီးပါကျွန်ုပ်ပေးနိုင်တဲ့အရာမျိုးတွေကမောင်တောင်းလို့ကျွန်ုပ်မပေးခဲ့ရင်ကျွန်ုပ်ကိုအလုံးမုန်းနေတဲ့ဟောဟူကဗတ္တကုမာရီကိုရင်ကတနာခိနာဖြစ်လာအောင်ဆင်းရဲဒုက္ခအမျိုးမျိုးနဲ့ကြုံတွေ့ရပါစေသားလို့ကျွန်ုပ်ကျန်းသက်စာကျိန်းဆိုပါတယ်။ gain ယုံမိလားမောင်။မောင်ဆောင်နိုင်က gain ဒါဖြင့်ကျွန်ုပ်စမ်းကြည့်မယ်။တခင်မပေးနိုင်တဲ့အရာတွေမှာကျွန်ုပ်တောင်းတော့မယ်နော်။မိဘုံစင်နာတွေဘာတွေစောင့်မနေပဲနဲ့တခင်မကိုကျွန်ုပ်ဒီကနေ့ညလိုချင်တယ်။အခုချက်ချင်းလက်ထပ်ပါ။ထို့ကရူပနန္ဒီမှာကျိုးပြလိုက်တော့အယုတ်ကဲ့သို့နိုင်ကြသွားလေတော့သည်။အော်မောင်ဆောင်နိုင်မောင်ဆောင်နိုင်။ညဉ့်ညက်နဲ့ကာမနေတဲ့မှာမထွန့်မြောက်နိုင်ရှာပဲကိုဒုက္ခပဲ။နားမလည်ဘူးသခင်မ။ကျွန်ုပ်တောင်းတာကိုပေးရင်ပေးမပေးရင်ကျန်းစုလိမ့်မယ်။ဘယ်ရင်ကြိုက်တယ်လဲ။ရူပနန္ဒီလည်းကာမစိတ်အာယုံဤအလွန်ညဉ့်ညမ်းအောက်တန်းကြသည့်အကြောင်းများကိုပြောပြပြီလေ။အကယ်တန်တုထိုစိတ်မျိုးကုမလွန်မြောက်နိုင်ပါကလေကဘာဤအင်ပါယာဖြစ်သောအခါ၌
အချောဆုံးအလှဆုံးသမီးကညာများနဲ့ခံစားနိုင်ခွင့်ရှိကြောင်းချော့မော့ပြောဆိုလေသည်။မောင်စောနိုင်ကနားမလည်ဘူး။ဒီပြင်မိမတွေတရာနဲ့အနှစ်တရာပေါင်းရမယ့်အစားသခင်မနဲ့တညာတည်းပေါင်းရပါစေ။ကျွန်တော်ကျေနပ်တယ်။ထို့အခါရူပနန္ဒီသည်ပက်သက်ရှူကာအတန်ကြာစဉ်စားစိတ်ကူးနေပြီးနောက်ကဲဒါဖြင့်ဒီလိုလုပ်ကြစို့ဂလာဟက်ကပြူသွားသည့်အတိုင်အောင်ထီလေမဆောင်နဲ့ဒီကနေ့ညလည်းမဖြစ်စင်နဲ့လက်ထက်ထိမ်းမြရဲဆိုတာသူ့လူငါလူမိမတောင်မှနေကောင်းရက်သာရွေးပြီးတော့အခမ်းအနားနဲ့ဆောင်ရွက်ရပါတယ်မှာကျွန်ုပ်ကဲ့သို့ကြေးကြုံတွေထောင်းတောင်းနဲ့အုပ်ချုပ်နေရတဲ့တခင်မတယောက်အခုလိုချက်ချင်းတော်စွာရောစွာစီမံလိုက်မယ်ဆိုရင်ကြေးကျွန်တွေကဘယ်လိုထင်ကြမလဲစဉ်းစားကြည့်ပါကျွန်တော်တို့အပေါ်မှာအထင်မြင်သေးပြီးနောင်တာရှည်သဖြင့်ဩဇာမညောင်းတော့ပဲမြစ်ဆောင်နဲ့ပြည်ရမယ်ကိစ္စမှာငေါ့ရဩရမယ်ငေါ့ရမယ်ကိစ္စမှာရိုက်နှက်ရမယ်ကိစ္စတွေဖြစ်လာလိမ့်မယ်ဟုတ်တယ်မို့လားမောင်ဖိုးတော်ကျွန်ုပ်ကမှတ်မှတဲ့သခင်မဂျက်ကလင်းကလေးလိုအခုချက်ချင်းကြီးဆိုတော့အိမ်တွင်မဲရကြပါတယ်ငါတူမောင်စောနိုင်ကဒါဖြင့်ဘယ်လိုလဲပြောပါသခင်မဒီကပြန်သွားပြီးကျွန်တော်စခန်းရောက်တဲ့နေ့မှာညာရုံးချင်းလက်ထပ်ပါတော့မယ်ကျွန်တော်တို့ဒေတာထုံးစံအတိုင်းတောင်ထိပ်ကကြောက်ပြပေါ်မှာလက်ထပ်မင်္ဂလာအခမ်းအနားကျင်းပပါမယ်ကြိုက်ပြီလားဟိုကြတော့ရင်မလွှဲနဲ့နော်မဟုတ်တာမောင်ရဲ့၎င်းတော့တခင်မသည်ကြောက်ရွံ့တဲ့ဖြစ်နေသောဇာမဏိဘက်သို့လှည့်၍နိုလိုက်ဟုအမိန့်ပေးလိုက်ရာဇာမဏိသည်မျက်တောင်ပြားခတ်လာလေသည်တွန်းတော့ရူပနန္ဒီသည်ဘဒကုမာရီအလောင်းကိုထုံးစံအတိုင်းမိတော်တင်းချိုင်၌မိသူကျောင်းကိစ္စအတွက်စီမံရန်ဇာမဏိအားအမိန့်ပေးသည်။နောက်တနေ့၌ရူပနန္ဒီသည်ဂန္ဓထပြည်ကြီးမဲမဲ့ဖြစ်နေသည့်အတွက်တွားလေသူနေစားဟောင်းဤဆွေမျိုးညာတိအနက်မှအရွယ်ကောင်းသောလူလင်တယောက်ကိုရွေးချယ်ခံရသည်။၎င်းတွင်မှာဂန္ဓထပြည်ကြီးအတွက်စီမံနေရခြင်းအပြင်အချိန်ကုန်လွန်သွားရကမောင်စောင်းတိုင်းမှာကစားစရာရာခဲလာသောကလေးတငယ်ဤစိတ်ထွေနီမျိုးဖြင့်ဆွတ်ဆွေကုန်ဖြစ်နေရသည်နောက်တနေ့ကျွန်တော်တို့သည်ဂန္ဓထပြည်မှတောင်ပေါ်စခန်းသို့ခြေတက်သွားကြရာကျွန်တော်တို့တူပြီးရူပနန္ဒီနှင့်ဥရီပေါ်တို့သည်စကောက်မြင့်တက်ဤနောက်မှလိုက်ကြ၍တမကြီးသည်ကျွန်တော်တို့နောက်မှလိုက်ပါကြရာဇာမဏိတို့လူစုမူကားနောက်ဆုံးမှဘဒ္ဒကုမာရီအလောင်းနှင့်အတူလိုက်ပါလာကြသည်လန်ခီအတွက်အထုတလဲအချင်းအရာမျိုးမကြုံစေကြဘဲမိတော်စကန်းသို့ဆက်ရောက်သောအခါသီလရှင်များသည်ရှင်ပြသောမျက်နှာများဖြင့်သခင်မအားကြိုဆိုကြသည်သခင်မမှမူမျက်နှာဖုံးအဝတ်ကိုလှက်တော့သည်မရှိဘဲအမြဲကောင်းမြတ်ချုံလျက်ရှိသည်ညနေခင်းတိုင်းရောက်လေလျှင်ရူပနန္ဒီသည်သီလရှင်များနှင့်ဖိုးသူတော်များမိမိ၏လက်ထံမင်္ဂလာအခမ်းအနားကြောင့်ပြောပြ၍တောင်ထိပ်သို့တက်ရန်ပြင်ဆင်သည်ဘဒ္ဒကုမာရီအလောင်းမှလည်းထိုညတွင်တကြိုရန်ဖြစ်သည်ဖြင့်တောင်ထိပ်သို့ယူဆောင်ရန်ပြင်ဆင်ကြသည်တောင်ထိပ်သို့တက်ရသောလမ်းကိုစာဖတ်သူသိရှိပြီဖြစ်သည့်ဖြင့်ထပ်ဆင့်ပေါ်ပြရန်မလိုတော့ပေ။မင်္ဂလာဆောင်နှင်းမြိသရိုသမီးများသည်အချိန်နီးကပ်လာသောအခါတွင်တုံလုံးကြသည်ဟုပြောကြသည်။ကျွန်တော်မြင်တွေ့ရသည်မှာမူရူပနန္ဒီကတုံလုံးဟန်မရှိဘဲမောင်စောနိုင်သာလျှင်ကနာမငြိမ်အောင်တုံရင်ခြောက်ချနေရန်တူပေသည်။ညရှင်၌အချိန်ခတ်တွင်ကျွန်တော်တို့သည်တောင်ထိပ်သို့ရောက်ကြ၍ဘဒ္ဒကုမာရီ၏တကြိုချင်းကိစ္စကိုဆောင်ရွက်ကြသည်။နေစားတကြိုစဉ်ဤတူဆဆဲသူကတစ်ဖက်ခုခံထုကြည်သူကတစ်ဖက်ပရိုင်မတ်တန်များမှဖတ်၍ပြကြသည်နောက်ဆုံး၌ရူပနန္ဒီသည်ဘဒ္ဒကုမာရီအလောင်းကိုမိတော်တဲ့သူခြေရင်းဘက်မှဆ၍ချရန်အမိန့်ပေးသည်တို့ရတွင်ခေါင်းကြီးသည်ခုလက်သို့ရောက်သည့်နှင့်တပြိုင်နက်တပတ်လည်သွားပြီးလျှင်မိတဲ့သူဥကောင်းဆောက်ထုဖြင့်ထိုးဆင်းသွားလေသည်ဇာမဏိမှာထိုအချင်းအားကိုမြင်ရသောအခါပြင်းပြစွာတုံ့လို့လျက်ရှိသည်ထို့နောက်ရူပနန္ဒီနှင့်မောင်စောနိုင်တို့လက်ထပ်ပွဲအခမ်းအနားဆောင်ရွက်ကြပြီတော့သည်သီလရှင်များနှင့်ဖိုးသူတော်များသည်လဝဲလက်ရာတို့မှခြံရံလျက်ရှိစဉ်ရူပနန္ဒီနှင့်မောင်စောနိုင်တို့မှပရိသတ်ဘုပါဤအလယ်၌ရွှေရောင်ငွေရောင်တို့ဖြင့်တောက်ပြောင်ဝင်လက်လျက်ရှိသောအဝတ်တို့ကိုဝတ်ဆင်လျက်ရံ့နေကြသည်စီစဉ်ထားကြသည်မှာကကျွန်ုပ်သည်ရူပနန္ဒီဖခင်ဖြစ်နေသရိုသား၏လက်ဝဲသို့အပ်ပေးရန်ဖြစ်သည်ထိုတော်တွင်၌သီလရှင်များနှင့်ပိုးသူတော်များသည်တာယာကျင်းနူအထုနှစ်သက်ဖွယ်ကောင်းသည့်ရှေးမင်္ဂလာတေးချင်းများကိုယောက်ျားတလဲမိန်းမတလဲအချီချတော်၎င်းအတန်ပြန်တော်၎င်းသီဆိုလျက်ရှိကြသည်
တေချင်သုံးဖို့အဆုံး၌ကျွန်ုပ်သည်မာချထားသည့်အတိုင်းဇနီးမောင်နှင့်အနီးသို့ချဉ်ကပ်၍ရူပနန္ဒီလက်ကိုကိုင်းပြီးလျင်မောင်စောနိုင်၏လက်ထဲသို့ထည့်လိုက်ရာဇနီးမောင်နှင့်တို့သည်တယောက်လက်ကိုတယောက်ကိုင်းလျက်ရပ်နေကြသည်မောင်စောနိုင်မျက်နှာမှာကျွန်ုပ်မျှော်လင့်ထားသည့်အတိုင်းအလုံးမင်းအားရပါရကြည်ရှင်ခြင်းရှိလဟံမတူချေဝန္တာလုံးအားကြီးသည့်ဖြင့်မင်းတက်မိနေသည်ဟုထိုအခါမှမှတ်တင်မိသည်ဒုက္ခနာ၌အရှိဘက်ကိုမျက်နှာမူလျက်ရှိသောပရိသတ်များသည်ရုတ်တရက်အံ့ဩသောလက္ခဏာနှင့်မတ်တက်ရက်နေရာမှထိုင်ချလိုက်သည်ကျွန်ုပ်သည်မြည်သူသောအကြောင်းကြောင်းကြောင့်လည်းဤဟု၎င်း၏မျက်နှာလှည့်ရာအရက်သို့လှည့်ကြည့်လိုက်သောအခါတွင်ယခင်ကတစ်ချိန်တွေ့မြင်ဘူးအသည့်လင်းပြောင်သောတောင်ပန်းကြီးနှစ်ခုသည်ငှက်ပြန်တကဲ့သို့ခတ်လျက်ခလျက်လာကြသည်ကိုတွေ့ရသည်ကျွန်တော်လည်းအခြားပရိသတ်များနှင့်တူငေးကြည့်နေစဉ်တောင်ပန်းကြီးနှစ်ခုသည်ဤသည့်ထက်ဤကက်စွာချင်းကက်လာ၍နောက်ဆုံး၌ကြောက်ဖြာအဆွန်းသို့ရောက်လာလေသည်မြည်သူတူတယောက်ကမြည်သူမျှပြုရန်မတတ်နိုင်မီမိအလင်းရောက်ကဲ့သို့ပြောင်းလဲလှစွာသောအတောင်ကြီးနှစ်ခုသည်သရိုသားနှင့်သရိုသမီးတို့အားရက်ပတ်လေသည်ယခင်ကတောင်ပေါ်သခင်မအဖြစ်နှင့်ရူပနန္ဒီကိုရက်ပတ်ဆင်ကမူအတောင်ကြီးများသည်လက်ရရက်လှဲ့ပတ်ပြီးနောက်လက်ဝဲရစ်ဖြင့်ပြန်ဖြည့်သည်ယခုတစ်ချိန်တိုင်းမူလက်ရရက်မျှသာရက်ပတ်ပြီးပြန်၍ဖြည့်တော့သည်မရှိဘဲကြောက်ဖြာဆုံးမှခုန်ချ၍လာသည့်လမ်းအတိုင်းပြန်တန်းကာကွဲပြောက်သွားသည်ကျွန်ုပ်နှင့်တကွပရိသတ်တို့သည်အံ့ဩခြင်းပြေပြောက်သွားသောအခါရူပနန္ဒီနှင့်မောင်စောနိုင်တို့ကိုကြည့်လိုက်ကြရာတယောက်မျှမချီတော့ချေကျွန်ုပ်၏အကောင်းဆုံးအချက်ဆုံးသောမိတ်ဆွေဟူ၍တော်လကောင်တားဟူ၍တော်လကောင်ခေါ်ဆိုနိုင်ယူမျှမကနှစ်ပေါင်းများစွာအတူတကွစွန်စားသွားလာခဲ့သည့်မောင်စောနိုင်တယောက်ပျောက်ချင်းမလှပျောက်သွားရခြင်းသည်ကျွန်ုပ်၏ကိုယ်ကာယတွင်အရေးကြီးဆုံးသောအင်္ဂါအစိတ်ပိုင်းတစ်ခုချွတ်ယွင်းပျောက်ွယ်သွားတဲ့ကဲ့သို့ချိနေရကမိမျှလောက်ယူကျုံမရဖြစ်သည့်အကြောင်းကိုမူအထူးဖော်ပြရမလိုချေကျွန်ုပ်သည်ရင်တန်း၌ဟာလာဟင်းလင်းကြီးပြတ်သွားသည့်ဖြင့်နှလုံးသက်ပွတ်တွင်ပြုတ်ကြကုန်လျက်သလားဟုမှတ်တင်မိသည်ကျွန်ုပ်သည်မိတော်စခန်းတွင်စီးနှင်းများအေးပျော်သည့်တန်အောင်စောင့်ဆန်း၍နှွေပေါက်သည့်နှင့်တပြိုင်နက်ဥရီပေါ်၏အမိန့်ဖြင့်လူရိုက်20ခန်းတို့လိုက်ပို့ချခြင်းအပြင်လာချမ်းပုံတရန်ရှိသောတိဘက်ရဟန်းတော်များကြောင့်သို့ဆက်ရောက်ခဲ့သည်၎င်းကြောင့်၌တစ်နှစ်ခန့်နေထိုင်ပြီးလျှင်မြမပြည်နယ်ဆက်သို့ဆက်လက်ထွက်ခွာလာခဲ့ရာဤနေရာ၌ဥဖုတော်၏စာရွက်များမိသည့်လောင်သွားသည်ဖြစ်၍ဆက်လက်ဖော်ပြခြင်းကမတတ်နိုင်တော့ပေရှေးဦးတော်